ဝါဝါမိသားစုလိုက်အမျိုးသမီးရောကလေးပေါက်စားတွေရာစာအချုပ်ထဲထည့်တာရန်သူဘက်ကနေပြီးတော့လက်နက်ကင်ပြီးတော့ကျွန်တော်ဘက်ကိုအန်ရပေးဖို့လှုပ်လာပြီဆိုရင်တော့သူကရန်သူပဲလေရန်သူပဲရန်သူပဲလာပါဆရာကြီးလာပါဘူးတော့ဘာတွေထူးလို့တရင်ကောင်းနေတရင်ကောင်းနေပါနော်အဲဒါကရင်ပြည်နယ်ဖားပေါ်မြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့မထောအခြေစိုက်စခန်းကိုကျွန်တော်တို့တပ်မဟာငါပူပေါင်းဖွဲ့ရရတိုက်ခိုက်တာစစ်သား9ဦးကန့်သွားပြီစခန်းတိမ့်တာပေါ့နောက်ထပ်နိုင်ငံကြီးအများကြီးရအဲဗာလေဒါစာစုနဲ့သွားကြိုက်တာပေါ့လေကျွန်တော်ကြောင်းစင်းပြီဆိုပြောရရှိ19ဖားပေါ်တပ်မလို့ဖားပေါ်19အသေးဆိုးလို့အခုအသေးဆိုးနေပြီသူတို့တွေ့ဆိုးလာပါတော့ကိုရင်နေရတိုင်းဒါရှေးမှုမပြတ်ပါနော်ဟုတ်ဟုတ်သူကဒီမထောစခန်းနေမကောက်ဘူးကြီးရအချိန်မှလဲကျွန်တော်တို့တပ်မဟာငါပူပေါင်းဖွဲ့ရရခေါ်ပုတ်စခန်းတို့ကိုစိတ်စကန်တော့ဟုတ်တယ်တိတ်ထားတာပေါ့နော်တကယ်အားတက်စရာအဲဒါဒီရထမ်းမှာကိုပဲပေါ့နော်စတိုက်တွေစတိုက်တွေဆော်လာတာတွေ့ရတော့အားရစရာကောင်းတယ်ဒီမက်ထရိုစကန်ဆိုလဲဒါတကယ်အဓိကစကန်တစ်ခုထဲမှာပါတယ်ဟုတ်တယ်ဒါအခုဆိုရင်တော့ကြီးကြီးမားမားဒါကျွန်တော်တို့ဒါဖပွန်ဗျူဟာလောက်ပဲကြံပဲပေါ့နော်စိုက်တတိထားမိလားမသိဘူးအဲသိန်းစီရမိပစ္စည်းရဲ့ကြီးရထမ်းမှာ driver တွေမပါဘူးဟုတ်တယ်တနေ့ငယ်မပါဘူးဟုတ်တယ်နောက်တစ်ခုကအဲလူကလည်း9ယောက်ထဲစစ်သား9ယောက်ထဲဆိုတော့အများကြီးရှိတာမှန်ကျန်တဲ့ကောင်တွေဘယ်ဒီပြေးတာပေါ့အထုံးစံပဲလေတော့ရှေးမှုမပြတ်ပဲခဏောင်းနဲ့တင်ပါတသားတည်းရောခဏောင်းနဲ့အနောက်စီးနဲ့ဘုံပြောသလိုဒါအဲပုံမှန်ဆိုရင်တော့ဒါကျွန်တော်တို့ဒါစကန်သိန်းလို့ဒါတူတေကိုတေချကြပြီဆိုတဲ့ခါကျရင်တေချပေါက်အလောင်းလက်တွေရတယ်အဲအခုကအဲ့လိုမျိုးပေါ့နော်တို့အလောင်းနေတော့ထားခဲ့ပြီမဆွဲသွားဘူးဒါပါဘူးပြရလဲဆိုရင်လက်နဲ့ငယ်တွေတို့အကုန်ယူသွားဆိုတဲ့ဘောဟုတ်တယ်ဒါထုတ်ပြလိုက်ရင်တော့ထပ်ပြီးတော့တီးရတာရှိရင်တော့တမျိုးပေါ့လေနော်အခုပြထားတဲ့အထဲမှာတော့လက်နဲ့ငယ်လုံးဝမပေါ့အဲ300လောက်ဆိုရင်ဒီကောင်နေလက်နဲ့ငယ်တွေအကုန်လုံးပြန်ယူသွားပြီးတော့တို့ရဲ့စစ်သားတွေကိုပြစ်ထားခဲ့ဟုတ်တယ်မင်းတို့ခွေထိုးတို့ကြီးစားစားအဲဘောလရစားစားအဲဟုတ်တယ်အဲ့လိုပြောမြင်နေပြစ်ကောင်ပြောချင်စောပြများအဲ့လိုမျိုးထားခဲ့ရအောင်နော်ထားခဲ့ပြီးတော့ဒါအခုဆိုရင်တိန်စီရမင်းတဲ့အထဲမှာလက်နဲ့ကြီးစိန်မြောင်းပုံသီးတွေပါတယ်အများကြီးလက်နဲ့ကြီးနဲ့ပတ်သက်တဲ့ဟာမျိုးတွေပဲကြံခဲ့ပြီးလက်နဲ့ငယ်တွေမတွေ့ရတာဒါတို့ထွက်ပြေးသွားတယ်ဆိုယူစားဒါပေမဲ့တခုဟိုဟာဖြစ်တာကလည်းအဲ့မှာအကြီးဆုံးဆိုပါရတဲ့ဒါ viewer ကလည်းသူတို့လာပြီးတော့စစ်ကူပေးတာမျိုးမဟုတ်ဘဲနဲ့ငါတို့စီပဲလာပေါင်းလိုက်တော့မင်းတို့စီတော့မလာနိုင်တော့ဘူးတာမူးနေရလဲနီးလာရင်နော်တပည့်တာမူးလေတဲ့နဲ့လည်းတဲ့အဲ့လိုပုံစံမျိုးဆိုတာဒါသူတို့တွေရဲ့အတွင်းထဲကအခြေအနေကတော်တော်ကိုအခြေအနေဆိုးနေပြီမင်းတို့လည်းငါတို့မကူနိုင်ဘူးငါတို့လည်းမင်းတို့မကူနိုင်ဘူးအဲ့တော့မင်းတို့စီကိုတိုက်ပြီးဆိုပြေးတာပြေးလာချင်းလဲလာခဲ့လာပူးပေါင်းဆိုရယ်ပုံစံမျိုးအဲ့လိုဖြစ်နေရပါတော့နော်ငါနောက်ဆိုရင်တိတ်မကြအောင်နောက်တဲ့စခန်းကြီးကြီးလည်းဒါအောင်ဝဲရဖို့အရေးအကြောင်းတွေတွေ့နေရပြီပါလေနော်ဟုတ်တယ်နောက်သတင်းတစ်ခုကတော့ကြာမန္တလေးတိုင်းမြင်းကြံမြို့နယ်ကစင်မီကုံမြို့မှာရှိတဲ့ကောင်းမြတ်အောင်လက်ဖက်ဆိုင်မှာလက်ဖက်ဆိုင်မှာတောက်ဆာမူကြီးယူနေတဲ့ရဲတွေကိုဒါဝင်ရောက်ပြစ်ခတ်တာရဲနဲ့လက်ဖက်ဆိုင်မှာဘယ်လိုတောက်ဆာဒီစိတ်တွေညင်းတာလားဖြစ်နိုင်တယ်ပေါ့နော်တပည့်ရေမတော့ဘဲနဲ့ချက်ကြီးတွေပဲဖဲ့နေတာရဲနဲ့ရောက်တည်သွားရပေါ့နော်ဒါနဲ့တနက်ကျတော့သုံးနေတောင်ရှာလက်ဖက်တောင်ဟိုကောင်းကောင်းမတောက်လဲအောင်ဒီမှာဆိုင်နောက်ဆိုရင်တော့နောက်တက်ဖွဲ့တွေကိုတရားပြောထားတောက်ပြီးမှပဲလုပ်ပါဗောနော်ပတ်စံရှင်းပြီးမှပဲလုပ်ပါဗောဘာလို့လဲဆိုတော့နောက်ဆိုင်ရှင်နေအတွက်ကိုဗောနော်ဒါပတ်စံလေးပါလေရအောင်ဗောနော်ဒီကောင်လေးရဲ့ပုံစံကဗောနော်တော်တော်ကိုချင်းနေဆိုးနေရအဓိကတော့အဲလဖေးဆိုင်မှာတော့မတောက်စားတောက်စားရဲဆိုတာကမူးယူးနေတယ်လို့ပဲယူဆပါတယ်အဲအဲ့လိုမျိုးမူးယူးနေရလောက်အောင်အထီကိုသူတို့စိတ်တည်းကြာနေတယ်အဲတည်ချင်းတည်ပြေးကွာဆိုတာဒီလိုအခြေအနေမျိုးမှာလဖေးဆိုင်တော့ထိုင်ရတယ်ဒီတော့နေတော့မနေဘူးကနော်လှုပ်ရရင်လှုပ်ကြည့်လှုပ်ကြည့်ရလေလှုပ်ကြည့်ရပါပြီတေးတော့အဲနောက်တရင်တစ်ပုတ်ကကျွန်တော်တို့မွန်ပြည်နယ်ပေါ့မွန်ပြည်နယ်တထုံမြို့နယ်မှာရှိတဲ့တက်မိသားစုကြောင်းကလုံကြုံရေးအတွက်ဆိုပြီးတော့စစ်ကားနဲ့အနည်းကပြက်ကတိုက်ခိုက်တာဒါဟိုစစ်တပ်ဘက်ကတော့တေဝရပါတော့သူတို့ဒါကြောင်းကလုံကြုံရေးဒါပြောတာသူတို့ရဲ့တာသပီးတွေမိမတွေရာစမလုံကြုံတော့ဘူးဆိုတော့မလုံကြုံတော့ဘူးဒါပေမဲ့တခုကျွန်တော်သတိပြုမိတာလည်းရှိတယ်အဲ့ဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေရဲ့စိတ်ဓာတ်ပေါ့နော်ဟုတ်ကဲ့အဲတကယ်တမ်းပြောရင်ဒီကြောင်းသားကကလေးတွေပါကလေးပါကလေးတွေပါကလေးတွေကြောင်းသားပို့အပြန်မှတိုက်ခိုက်တာလို့ပြောအဲ့ကြတော့အသွားမှတိုက်ခိုက်လိုက်မယ်ဆိုကလေးတွေပါထိမယ်ဆိုတော့စိတ်နဲ့အပြန်တိအောင်စောင့်ပြီးတော့ပြင်းတာပေါ့နော်အဓိကတော့မဆိုင်နဲ့မိသားစုတွေကိုမဒုက္ခမပေးဘူးဟုတ်တယ်ဒီကောင်လေးလိုမဟုတ်ဘူးဟုတ်ဟုတ်ဒီကောင်လေးကဖုံးထဲမှာတစ်ခုတွေ့လိုက်တာနဲ့ပြည်တည်းနဲ့ဘာတော်လဲညာတော်လဲလှုပ်ပြီးတည်းမဆိုင်ဆိုင်အောင်ဆွဲလှုပ်ပြီးတော့အဲ့လူကဒုက္ခပေးဖို့ကြိုးစားတယ်ပြီးရင်မိသားစုကြံခဲ့တဲ့မိသားစုဒါကြောင့်ကျွန်တော်ဒါသားသမီးရတော်လိုင်းလှုပ်တယ်ဟုတ်တယ်ပြည်တည်းလှုပ်တယ်မဆိုင်နဲ့မိဘတွေမောင်နှမတွေဒါမျိုးတွေကိုလိုက်ပြီးတော့ပြဿနာရှာတယ်ဖမ်းဆီးတာတွေလှုပ်တယ်
်ချိန်ချောက်တယ်ကြက်ကိုင်းတယ်ဒါမျိုးပုံစံမျိုးတွေလုပ်တယ်ကျွန်တော်တလိုင်းတက်ဖွဲ့တွေစိတ်တက်ကတော့မြင်တဲ့အတိုင်းပဲခုနကလိုကလေးတွေထိမှဆိုးလို့တော့မှအเจ้าကတော့ပို့ပြီးပြန်တဲ့ချိန်ချောက်ကလုတ်တယ်ဆိုပြီးတော့သိရတယ်ဒါကျွန်တော်တို့ဒါတော့လေးစားရကျွန်တော်ပြုံခဲ့ရတာပေါ့ဒါကျွန်တော်တို့ဒီလွတ်မြောက်နိုင်မြေရောက်လာတဲ့ချိန်မှာသူ့အမျိုးသားကတော့ဖန်ခံရတာပေါ့နော်ဒါ UG လုတ်တယ်ဆိုပြီးတော့အတော့ဖန်နဲ့ဖန်ပြီးတော့သူ့မိန်းမနိုင်ဟိုတမီးလေးနှစ်ယောက်တမီးလေးနှစ်ယောက်မှာမှာဘိုးကြီးကခုနကလို9နှစ်တမီး9နှစ်တမီးအဲ့ဟိုပါဗောမိသားစုလိုက်အမျိုးသမီးရောကလေးပေါက်စားတွေကစားအချုပ်ထဲထဲတာကလေးလေးရောကလေးလေးရောဘာဆိုင်လို့လဲဒီခုန9နှစ်တော့9နှစ်ဆိုလို့ဆိုရယ်ဒါတမီးလေးတွေဒါအဲ့ရွယ်တွေပါအချုပ်ထဲထဲထားရယ်ဆိုတော့အဲ့ဒါမှခုနလို့တဖြည်းနဲ့ပတ်စံလွတ်ပေးပြီးတော့ဒီဘက်ကိုလွတ်မြောက်မနေပြေးလာတဲ့ဖြစ်စဉ်မျိုးတွေတကဒီဘက်လွတ်မြောက်နိုင်နေမှာရှိသေးတယ်ဒီမိသားစုကဒါအများကြီးကွာခြားတာပဲလေနော်ဒါကောင်းတယ်ကျွန်တော်တို့ကတော့အပ်ပြီးတယ်ကြိုက်တယ်။ဘာလို့လဲဆိုတော့ဟိုချိုးအရာတွေမှာစစ်တပ်ကမရိုင်းလို့ကျွန်တော်တို့လိုက်မရိုင်းလို့မရဘူး။ဟုတ်တယ်ဗျာ။ဘာလို့လဲဆိုတော့ကျွန်တော်တို့ဒေါ်လန်ရေးပေါ့နော်။ဟုတ်။ကျွန်တော်တို့ဒေါ်လန်ရေးကမြင့်မြတ်တယ်ဆိုတဲ့ဟာမျိုးကျွန်တော်ပြနိုင်ဖို့လိုတယ်။ဟုတ်တယ်။စစ်တပ်ရုပ်မာတယ်လို့စစ်တပ်နှိမ့်ကြတယ်လို့ကျွန်တော်တို့ကလိုက်လုံမှာတော့မဟုတ်ဘူး။ဟုတ်ဘူး။အဲ့တော့ဘယ်လိုပဲဖြစ်ဒီပြရုပ်တွေဆိုရင်ဒါကျွန်တော်ငယ်ချင်းနဲ့ရတယ်။တကယ်လေးစားဖို့ကောင်းတဲ့ဟာမျိုးတွေပေါ့နော်။အဲ့နောက်တစ်ခုကဒါကျွန်တော်ခိုးစစ်တပ်ကတော်တော်ဖြိုဖျက်ဖြစ်နေတာတွေ့ရတယ်။ပြောပြင်စင်တာတွေလည်းတွေ့ရတယ်။အဲ့ဒါတော့ဒါကျွန်တော်တို့ဒါအခုရက်သေးဆိုလဲဒါအန်းအောင်သွားတဲ့စစ်ကြောင်းတွေတိုက်ခိုင်းရတယ်။အန်းအောင်ပိုးတဲ့ရိတ်ခါတွေတရားအထုပ်တွေအဲဟိုလေတက်ကအေးအေးကိုမှားပြီးတော့ပို့မရဆိုမှားပို့တမင်ပို့ပါဖြစ်လောက်တယ်။ဒီကောင်လေးလည်းစိတ်ညစ်နေလောက်ပြီလေသိရမလား။ဟာခဏခဏရန်နန်းတွေနဲ့ပို့ပြန်ပြီးပြင်းခံပြန်ပြီးဖြိုပြဲနဲ့ပြေးပြန်ပြီးသိရမလား။အဲ့လိုမျိုးဆိုမထူးကွာအန်းမြန်မြန်ကြမှာအေးမှာပါဆိုပြီးပြောသိရမလား။အန်းအောင်အသက်ဆက်အောင်မလုပ်တော့ဘဲနဲ့အေးဘက်ပဲပြေးလိုက်တယ်။ဒါအဲ့လိုပုံစံမျိုးဖြစ်ဖို့များတယ်ပေါ့နော်။အဲ့တော့တော်တော်ကိုဖီဖီရဲ့ဖြစ်နေတဲ့နေသားပြီးတော့ဒါပြုံးလင်မှာဆိုရင်ခုရက်ထဲမှာဒါပြည်သူစစ် G1 ဟုတ်ကဲ့သူကဒီပြုံးလင်ကဒါပြည်သူစစ်တွေနဲ့တွေ့ဖို့ဆိုပြီးတော့သူလောက်တာရှိရပါတော့ဒါတွေ့နေလောက်တယ်အဲဘာလို့လဲဆိုတော့ကျွန်တော်ယူဆဆိုရင်ဒါကျောင်းစစ်ပွဲတွေလာတော့မယ်အဲကျောင်းစစ်ပွဲတွေလုပ်တော့မယ်အဲကြောင့်အဲ့လိုမျိုးဟာအတွက်ကိုသူကလုံခြုံရေးယူဖို့အတွက်လုံခြုံရေးနဲ့ဆိုင်တဲ့ကိစ္စတွေလုပ်ဖို့အတွက်သူတို့လာပြီးတော့ဒါလုပ်ပြီးလို့ယူဆရတယ်အဲအဓိကတော့အပြည့်စုစစ်တွေပြုံးလဲပြည့်စုစစ်တွေနကားတော့မှာပေါ့နော်အဲဘာဖြစ်လဲဆိုပြီးရင်စစ်တပ်ကတော်တော်နှိမ့်ကြနေပြီလို့ပြောရတယ်အဲသူတို့ရဲ့ကောင်းဆောင်နေလုံခြုံမှုအတွက်ကိုဒါပြည့်စုစစ်ကိုအားကိုးနေရတယ်ဆိုတဲ့ဟာဟုတ်တယ်အဲသူတို့မှာရှိတဲ့အင်အားနဲ့လုံလောက်မှုမရှိတော့ဘူးအဲရှိတယ်ဆိုရင်တော့မှပဲသူတို့စိတ်ထဲမှာလုံခြုံနေလို့မခံစားရဘူးအဲကြတော့သူကမရဘူးရအောင်ပြည့်စုစစ်လည်းလုံခြုံရေးလုပ်ပေးဘူးငါတို့ဟာနဲ့တည်းအဆင်မပြေတော့ဘူးတကယ်လို့ပြင်းခံရင်ဘာဖြစ်လဲအဲတော့ကြအပြင်းစီဝေးစီအနီးအဲလိုမျိုးပုံစံမျိုးတွေသူတို့စီးတွေခွဲခြားပြီးတော့လုံခြုံလောက်ဖို့အတွက်ကိုပြင်ဆင်နေတယ်လို့လည်းဒါထင်ရတယ်ပေါ့နော်ပြည်သူစစ်တင်မဟုတ်ဘူးခုနကပြင်ဆင်ယူသွားတဲ့အဖိုးကြီးကနေစားနဲ့ခုနကတရက်ကိုဘလောက်ဆိုပြီးတော့အသက်ဟို65နှစ်တည်းအသက်80နီးနီးကြီးပါတော့ပါခုနကတရက်ကိုဒီလိုဆွဲလာပါကောင်းပြီဆွဲကြိုးတွေပေါ့နော်တော်တော်ကပါခုနကဟိုနေစားကနဲ့ခေါ်တုံးနေတာတွေဒါတွေကလည်းတကယ်တမ်းပြောရင်တော့အခုချိန်မှာဒီသူတို့ခိုင်းတဲ့အတိုင်းမလုပ်တင်ဘူးဟုတ်တယ်အချို့ဒါနားဝရတဲ့ဒါတကြက်ကြီးနေကျွန်တော်ပြောရပါတယ်ပြောရသူတို့ကိုယ်တိုင်ဒါတွေကိုအာမပေးလို့အချို့ဆိုရင်ရှောင်ရပေးကြရရှိဟုတ်တယ်ကျွန်တော်ကတော့အဲ့လိုမျိုးပဲဖြစ်စေချင်တယ်အခုလက်ရှိအခြေအနေမှာသွားပြီးတော့သူတို့ခိုင်းတဲ့အတိုင်းလုပ်ပေးနေမယ်စစ်သားဟောင်းနေနေနဲ့ပြန်စရာလမ်းမရှိတာတွေပုံများသွားလိမ့်မယ်ဟုတ်တယ်အသက်ကြီးမှပြောပြတင်တယ်မဲ့ဘာမှဆက်လိုက်လဲဆိုပြီးဖြစ်တော့မှာဟုတ်တယ်ပြောကြတာကျွန်တော်ဒါလေစိတ်တွေပြန်ပြီးတော့အဆင့်မြင့်တင်တာတွေလုပ်နေရဆိုပြီးသိရတယ်အဲလေစိတ်တွေပြန်ပြင်နေတယ်ပြုရင်နေတယ်အပြင်အဲ့လေစိတ်တွေကိုဒါလင်းအတက်ဆင်းပေါ့နော်ဘယ်လင်းမဆိုအတက်ဆင်းလုပ်လို့ရအောင်အဲလိုတိုးချဲ့တာမျိုးတွေပြင်ဆင်တာတွေမိုးမှန်တာတွေလုပ်နေရဆိုပြီးတော့သိရတယ်ရှိတယ်အဲ့ထဲမှာမှဒါပခုတ်ကူလေတက်လဲလေစိတ်လဲပါတယ်ပေါ့နော်အဲအရင်လောကမတုံးမဲ့ထားခဲ့တဲ့ဟာကိုအခုပြန်ပြီးပြင်ဆင်နေဆိုပြီးအဲ့အကြောင်းလေးလည်းကျွန်တော်ဒါဗီဒီယိုတစ်ခုလုပ်ပြီးပြောရမှာပေါ့နော်ဒါရေးကြည့်တယ်ပြီးတော့ကျဒီလိုမျိုးလုပ်တယ်ဆိုတာလဲကျွန်တော်ထင်တယ်လာမယ့်ပွင့်လင်းရာသီမှာသူတို့အားတာပါတယ်ဆိုရင်လေချောင်းနဲ့ဒါတော်လိုင်းနေမြေတွေကိုသူတို့ပြန်ပြီးတော့ဒုက္ခပြဖို့အတွက်စူးစမ်းလာတယ်အဲ့အတွက်ကိုသူတို့ပြင်ဆင်နေတယ်ဘယ်လေစိတ်ကိုမဆိုသူတို့ဒါစစ်တပ်သုံးတဲ့လေရင်တွေအသုံးပြုလို့ရအောင်အတွက်ပြင်ဆင်လာနေပြီလို့ဆိုတာကျွန်တော်သတိထားမယ်အရာပေါ့နော်ဒါလည်းသူတို့ဘက်ကထောက်လျှောက်ထောက်လျှောက်သူတို့ကတော့ပြင်ဆင်မှုတွေလုပ်နေတယ်တိုးချဲ့တာတွေလုပ်နေတယ်အဲပြောရရင်သူတို့ဘလောက်ပဲဒုက္ခများနေပါစေပွဲပြက်နေပါစေသူတို့ဘက်မှာအမြဲမပြတ်တော့သူကပြင်ဆင်မှုတွေတော့တခြားလုံနေတုံးမဲဆိုတာတော့ကျွန်တော်တွေသတိထားမှာဒါကျွန်တော်ရန်သူဒါကျွန်တော်အတင်သေးလို့မရဘူးပေါ့နော်ဟုတ်တယ်အဲနောက်သတင်းတစ်ခုကတော့ဒါလက်ပရန်မျိုးနယ်ပေါ့နော်ဒါတာယာကုန်းရဲစခန်းကိုဝင်ရောက်တိုက်ခိုက်လို့စစ်ကောင်စီတပ်သား9ဦးသေသွားတယ်ရဲစခန်းရဲစခန်းတက်လာစစ်သားသေးရဲ့ဟုတ်တယ်ဒီကောင်တွေဘာကောင်နေတော့ဟုတ်တယ်ဒါဆိုလဲဒါတိတာပါလဲဆရာကြီးဒါဘာလို့လဲဆိုတော့ရဲစခန်းမှာရှိပါတယ်ဆိုတော့
လက်နဲ့တွေဆိုတာမိကျိုးမောင်းပြတ်ဟုတ်တယ်ရေစကန်ကောင်ကတခုခုဆိုရင်ပြေးဖို့ပဲချောင်းပြေးဖို့ပဲပြေးမယ်စစ်တက်ရှိတဲ့နေရာကိုသွားမယ်အဲကြအခုနောက်ပိုင်းနေမှာဒါစစ်တက်ကရေစကန်နေမှာပါဝင်ပြီးတော့တက်ဆွဲတာတွေလုပ်တယ်လုပ်ပြီးတော့အဲသူတို့ရဲ့ဒါခြေလင်းအကူပြစ်လက်နဲ့ကြီးနေတဲ့သူတို့ဒါထိမ့်မှုအတွက်နေမြေထိမ့်မှုအတွက်ကိုစူးစမ်းတယ်ဘဝင်းကျင်ထိမ့်မှုအတွက်ကိုစူးစမ်းတယ်ဗောနော်ရေကတော့တိတဲ့တိုင်းပဲဆရာကြီးတေးကြတယ်လုံးဝဖုံးချက်ဖို့ပဲစဉ်းစားပါဘာနေမလို့တေးဘူးလားပတ်စံဒီနေ့တွက်ရှိဘလောက်အဲအဲ့ဒါပဲစိတ်ဝင်စားတဲ့ကောင်းတယ်နော်အဲကြတော့အခုဘာထူးလဲဆိုတော့ရေစကန်မှာစစ်သားသွားထားတယ်အဲ့တော့တိုက်တော့စစ်သားလည်းစစ်သားလည်းချော်တာကဲနေဗောနော်အဲကျွန်တော်ဒါအခုကတော့ဒါစစ်တက်ကလုံနေတဲ့ဟာတွေဗောနော်သူတို့ကပြင်ဆင်မှုတွေရှိသလိုအာတစားတစားပို့ပြီးတော့ရုပ်မာတဲ့လောက်ရက်တွေကိုစက်တိုက်လှုပ်လာရည်လည်းရှိတယ်။အဲဆိုကျွန်တော်ဒါငယ်မြေတွေတော်တော်များများကိုတချို့နေရာတွေဆိုတိုက်ပွဲမဖြစ်ဘဲနဲ့ပုံကျဲပြတယ်။အဲတချို့နေရာတွေဆိုရင်ဒါနေ့စဉ်နဲ့မျှအာရဲရဲဆက်ဆက်ပုံကျဲတဲ့လောက်ရက်တွေအားလုံနေလုံးမယ်။ပြီးရင်ဒါဖော်တာဆွဲတာတွေ။ဖော်တာဆွဲရတော်တော်ဆိုးလား။ဟုတ်တယ်။တော်တော်ဆိုးတယ်အချို့နေရာတွေဆိုရင်ဒါဘာမှအမေးများမရှိဘဲနဲ့ဗျာဒီလားအပြစ်သားတယောက်လို့ဆွဲခေါ်သွားတာမျိုးတွေချင်းချောက်ပြီးတော့ခေါ်သွားတာမျိုးတွေဖမ်းသွားတာမျိုးတွေဗျာ။အဲလိုမျိုးတွေလှုပ်လာတယ်။တချို့နေရာတွေတချို့မြို့တွေမှာအဲလူသွားလူလာတော့မရှိတော့လောက်အောင်၆ကတ်တာမျိုးကြီးဖြစ်လာနေပြီ။ဟုတ်။အဲတော်တော်ချင်းနေဆိုးတယ်။ပြီးတော့အဲ့လိုမျိုးလူသစ်စုဖို့အတွက်ကိုဒါဒီပြည်သူတွေမဟုတ်ဘူး။သူတို့လူတွေရမိသားစုတွေအားစားချနေ။ဇာယုံနဲ့သတင်းတွေ့လိုက်ရလား။ဟုတ်တယ်။တိန်း30နဲ့ပြန်လိုက်ရွေးနေရတာ။သူညီပါသွားလို့စစ်သားစစ်သားစစ်ဖို့စစ်ဖို့အဲ့လိုမျိုးပုံစံမျိုးတွေအားစားလှုပ်လာတယ်။ဒါကိုကြည့်ချင်းအဖြစ်လဲသူတို့တွေကရေအင်အားကိုလည်းသူတို့ရဲ့ဒါနောက်ထပ်ဒါတိုက်ဖို့အတွက်တုံးပြူဖို့အတွက်ကိုသူမရမကဘောနော်အသေးခံခိုင်းဖို့ဗျအမှန်ကတော့ဟုတ်တယ်ဒီလူတွေကိုစုလို့သူတို့အတွက်ခုနလေဘောနော်တိုက်ခိုက်ရင်းမှာထင်းတလောက်ကြီးအသုံးမဝင်ဘူးဆိုတော့သူတို့သိတယ်သိတယ်ဟုတ်တယ်သိတယ်လေဆရာကြီးဟုတ်အဲ့အဲ့လိုမျိုးဒါအတွေ့အကြုံရှိတဲ့သူတွေကိုစုပြီးတော့ဒီလိုမျိုးအတွက်ဖြည့်ဆည်းနေတယ်ဆိုတာကတမင်တက်တက်အသေးခံခိုင်းမှာဟုတ်တယ်အသေးခံခိုင်းမှာနောက်တစ်ခုတော့ဒါဟိုစစ်သားရဲ့သားသမီးတွေပါလေမရှောင်တော့ဇက်လူသားချင်းတော်မှဒါစားနေပြန်စားနေဘာလို့ပတ်စံ30လို့350လို့ဟုတ်တယ်အဲ့ဒါအပြင်ခုကျွန်တော်နဲ့အတိဆိုရင်ဒါသူ့သားစီတမ်းမပါဘူးအတွက်ကိုလို့ခုနလိုတည်ရင်မှုကိုတည်ရာနဲ့ရှည်ပြီးတော့စစ်သားကြီးဘိုးကြီးဟာဘိုးကြီးကိုတခါသူဒါစီတမ်းမပါဘူးအတွက်ကိုတည်ရာကနန်းဒါတည်ရင်မှုတွေပါလက်ထိုးရတဲ့ဖြစ်မှုတွေပေါ့ဖြစ်လာမင်းကြည့်ဦးလားအရှင်ပြေးရလားနေလို့မှကောင်းရဲ့လားပေါ့နော်အဲ့တော့ကြတော့အဲ့လိုမျိုးပုံစံမျိုးတွေကဆရာကြီးနေရာတိုင်းမှာတောက်လျှောက်ဖြစ်နေတယ်အဲ့တော့ကျွန်တော်ဒါတွေလည်းသတိထားဖို့လိုတယ်ပေါ့နော်ပြီးတော့ဒါလုံးဝအထဲလေးကိုပဲလိုက်သွားမယ်ဆိုပြီးတော့စဉ်းစားထားတဲ့သူတွေနေနေဒါအရှင်မပြေဘူးဆိုတော့ဒါပြောချင်တာဟိုနေ့ကဆိုရင်ဒါ KNDF ကဒါ 2COC ချုပ်ဒါကိုမာဝေပြောထားရှိဒီလိုမျိုးသူတွေနဲ့တိုက်ရပြီဆိုတဲ့အခါမှာသူတို့တွေလည်းအခက်အခဲများကြီးရှိတယ်ဟုတ်တယ်ဘာလို့လဲဆိုတော့ဒါအချင်းချင်းရန်တိုက်ပေးတာဟုတ်တယ်အဲတော့ကျတော့အဲ့လိုမျိုးလောကကန်ရတဲ့အခါမှာဒါအခက်အခဲများကြီးရှိတယ်ဒါပေမဲ့လည်းရန်သူဘက်ကနေပြီးတော့လက်နက်ကန်ပြီးတော့ကျွန်တော်ဘက်ကိုအန်ရပေးဖို့လှုပ်လာပြီဆိုရင်တော့သူကရန်သူပဲလေရန်သူပဲရန်သူပဲတိုက်ရမှာဟုတ်တယ်မလွဲမရှောင်သာပြန်ပြီးတော့ဒါလှုပ်ရမယ့်အရာတွေရှိတယ်ပေါ့နော်အဲတော့မတက်နိုင်ဘူးဒါမျိုးပြောတာရှိတယ်အဲ့တော့အဲ့တဲ့ကိုဝင်သွားပြီဆိုရင်ဒါကောင်းမှုအတွက်ကတော့နည်းတယ်ဟုတ်တယ်နည်းတယ်အဲ့တော့ကျတော့အဲ့လိုမျိုးဖြစ်လာပြီဆိုရင်မရရအောင်ကျွန်တော်ကရှောင်စီခြင်းနဲ့စစ်တပ်တဲ့ဝင်သွားရင်ရွေးချယ်စရာမရှိဘူးတေလမ်းမဲ့ပို့ပါဒေါ်လိုင်းကြီးဖွဲ့ရတဲ့ဝင်လိုက်ဆိုတော့ဟုတ်တယ်ကျွန်တော်အတင်းတိုက်တော့တာတော့မဟုတ်ပါဘူးဒါပေမဲ့ဒေါ်လိုင်းကြီးတပ်ဖွဲ့တွေဘက်မှာရွေးချယ်စရာအများကြီးရှိတယ်ဟုတ်တယ်ထောက်ဖို့လုပ်ချင်လားမှန်တယ်နောက်ဆုံးထမင်းမှချက်ချင်လားရသေးတယ်နောက်ဆုံးခိုးလုံးနဲ့အဆင့်မဲ့လုပ်ချင်လားရသေးတယ်ဒေါ်လိုင်းကြီးဟိုဘယ်လိုပြောမလဲဆိုလွန်မြောက်နယ်မြေရောက်သွားပြီဆိုတော့ဘူးမာလာပြီးပေါ်တာဆွဲရဲမှလည်းမဟုတ်တော့ဘူးလေဟုတ်တယ်လေဟုတ်တယ်လေလွမြောင်းနယ်မြေကိုပဲကျွန်တော်တို့လူငယ်တွေကပြေးလာဖို့အရေးကြီးတယ်လို့ဟုတ်တယ်ဆိုလို့ထင်တာပေါ့အဲကျတော့ဒါစစ်တပ်ကတော့မမတ်ရဲလောက်ရက်တွေတောက်လျှောက်လောက်လာတယ်ပြည်သူကိုလည်းမညာမတာလောက်လာတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့တပ်ဖွဲ့တွေကတော့လုံးဝအခုချိန်ထိဒါပြည်သူကိုထိတ်ထားဥဒါဥထိတ်ထားပြီးတော့ပေါ့နော်ပြည်သူအဆင်ပြေစေဖို့အတွက်အချို့နေရာတွေမှာစစ်တပ်ရုံတွေမဟုတ်ဘူးပြည်သူကိုကာကွယ်ဆောင်ရှောက်ဖို့အတွက်တွေပါလုံနေတာမျိုးတွေကတော့တောက်လျှောက်ပဲအများနဲ့တွေ့နေရတယ်အဲ့တော့အဲ့ဟာမျိုးတွေမှာအခက်အခဲတွေလည်းရှိတယ်ဘာလို့ဆိုတော့ပြည်သူငဲ့နေရတာမျိုးရောခုနလိုပေါ့နော်ចောင်းကားကြီးသွားတာမြင်နေရစစ်သားတွေပါလာတယ်အဲဒါမျိုးလှုပ်ရှင်တယ်ဒါပေမဲ့လုံးလုံးမဖြစ်ဘူးပြန်လာတဲ့အထိပြန်ဆောက်ရတာမျိုးရှိတယ်အဲနောက်တစ်ခုကမျိုးတစ်ခုတိမ့်ခြင်းတယ်ဒါပေမဲ့တိမ့်မှုအတွက်စစ်သားကြီးပဲရှိလို့ကတော့ခဏရေပြုတ်ကနေနေပါအပြည်သူရှိတယ်စစ်တပ်ကိုတော်တိုက်လိုက်ဆိုပြည်သူလှည့်လည်ပြီးဒုက္ခပေးနေရစစ်တပ်ကြောင့်မလို့ပြည်သူတွေဒုက္ခရောက်တဲ့အိုးမိတ်အိမ်မှာထွက်ပြေးရတယ်ပြည်လောက်နေဟမ်ဒါမျိုးကြောင့်ပြန်ငဲ့နေရတာရှိတယ်အဲဒါကြောင့်ကျွန်တော်ပြည်သူတွေအနေနဲ့လည်းတက်နိုင်တဲ့နေရာတွေကနေပြီးတော့ပူပေါင်းပါဝင်ပေးပါပေါ့နော်ပြီးတော့ဒါတော်လိုင်းတက်ဖွဲ့တွေဒါဒေသနာဒါသူတို့အရေးကြီးလို့ထုတ်ပြန်တဲ့ဒါတောင်းဆိုချက်လေးတွေပေါ့နော်တောင်းဆိုချက်လေးတွေအဲတောင်းဆိုချက်လေးတွေဒါဒီနေရာမတော်ပါနဲ့ဒီလူတွေနဲ့အနီးကမနေပါနဲ့ဒီလိုလူတွေလာပြီဆိုရင်ရှောင်ပါဆိုပြီးပြောတာမျိုးတွေဆိုရင်တော့ဒီချာလေးအလေးထားပြီးလိုက်နာပေးမယ်ဆိုရင်ကျွန်တော်တော်လိုင်းကြီးကဒီချာပေါက်ရှေ့ကိုအများကြီးဒါခီးရောက်ပါလိမ့်မယ်ပေါ့နော်မှန်ပါတယ်ဗျ